ဆရာဆရာစောမျိုးလားအေးကွယ်ဘာလို့ဟာတွင်းကိုမြညာတင်ရင်လို့ပါဟင်တွင်းကိုမြညာတင်ရင်လားဟာတို့စက်မှုတွင်းကိုမြညာလေးဆိုတာကြောက်ကြားလေးတွေလောက်ရတာကွာဆရာလဲတိချာကြည့်ပါဦးဟေးနေပါဦးနေရအလုံးလားအပြားလားကျွန်တော်မမဆောင်လို့ပဲလုံးတလုံးလုံးကြားတလုံးလုံးနဲ့လုံးပြอ๋อนี่โอเคยอมมาเว้ยลุงยาดิบ่บาดิบ่ชุบชุบกั่นเนี่ยนี่แต่หมองโหบ้ากิษาเนี่ยดีตวินโกปัญญาสัตว์หมู่โรงงานหลุดออกมายุริบีติเนี่ยเหรอแต่หมองโหจนว่าแมคานิกเนี่ยจ้องซึนทาอ่ะลิพี่รอเสียปัญญาโดยไลฟ์บนมาจนว่าลีลาตุ่ยเนี่ยล่ะสรอกปัญญาตื่นญินลูกบาเสียเยโหวียานี่ลาด่าตะกุตะกะอืมอัดตะลูสรอกเลยလက်ခံရတာပေါ့အစင်ဆရာကျွန်တော်တပည့်ဖြစ်လက်ခံပြီပေါ့အေးလက်ခံလိုက်လက်ခံလိုက်ဘာနာလိုက်ကြဆရာရဲ့အစင်ကျွန်တော်ကိုလက်ကဘလောက်ပြီးမှလဲဟင်လူနီအော်ပညာမှမတင်ရသေးဘူးလာတာအရင်တောင်းနေဘလို့လာတာရအောင်မှာတော့ဟာဆရာလဲရမှာပေါ့ဗျဒါမရှိပဲနဲ့ဒါလုံးလို့မရဒါလုံးလို့မရရင်ဒါလည်းမပြည့်ဘူးလေဒါမပြင်းဒီရလည်းမထွက်ဘူးဟုတ်တယ်မလားအဲ့တော့ဟုတ်အခုခေတ်ကလည်းဟိုဒါလေးရှိမှအဆင်ပြေတာဆိုတော့ဒါဘောဆရာရေဘောအဲ့ဆိုလည်းပြီးရမှာပေါ့ပြီးတော့ဟိုခံမန်းလာစာတွေဘာတွေများရှိသေးလားဟောခံမန်းလာစာလည်းမရှိပါဘူးနေစားစီနေစင်ရပါပြီဆရာငါတို့ခင်တော့ပညာသင်တော့ဆိုရင်လေလာစာမပြောနဲ့နော်ညနေခင်ဆရာကတော့အပြင်သူတို့တမိသားစုလုံးရေရှုဖို့အတွက်ဟယ်လိုရေစီလေးပါတွန်းပြီးတော့ပညာသင်ဟုတ်ဆရာဆရာညအလားရင်တော့ခက်အခုအနဟောက်23ရောက်လို့2000တန်းအောင်ထုတ်တဲ့ခက်ရောက်တော့မယ်နော်အကြော်ဆရာပေးမှလားမပေးဘူးလားပြောဟုတ်မပေးဘူးဆိုရင်ဟာမပေးရင်ပေးနေတာသွားချောင်မှာပေါ့ဗျအော်ဟိုအာဆိုရင်လေအားလေဟုတ်ပါဟိုပြီးရမှာပေါ့ပြီးရမှာပေါ့နော်ဒါလေးရှိမှအခုခေတ်ကလည်းအဆင်ပြေရဆိုတော့အဲနင်ပြောတဲ့ဒါလေးလည်းသွားအောင်ပါလေအဲပြီးမယ်ဟဲ့ဘာပဲတော့ပြီးရမှာဟွာအဆောင်ငါးကားကတသိန်းကြပါလားဆရာတသိန်းဟုတ်ကဲ့5000 6000လောက်တော့လုတ်ပါဟာနင်ရလေအိုးကျွန်တော်ကတသိန်းနေနေတူတူမအိပ်တက်ဘူးလေအဲ့ကြတဲ့နှစ်ယောက်ခေါင်းတယောက်ထဲနေမှာဆရာရဲ့အော်အဲ့လိုလားတကယ်လို့မင်းအင်းဟိုယောက်ျားတွေပါရပါတယ်လို့အဲ့ဒါချင်းချက်ပေါ့ဟွန်းဒါကြချင်းချက်တဲ့အေးပြီးမယ်အဆောင်ငါးကပြီးပြီးတော့ကျွန်တော်အပြင်စားလဲမစားတတ်ဘူးလေအဲ့ကြတော့ထမင်းလေးကိုယ်တိုင်ပဲချက်စားမယ်ဆရာဟောအေးဘောကိုယ်တိုင်ချက်စားရလဲကောင်းပါအဲ့ကြလားဆမ်ဝတ်တသိန်းတသောတသိန်းနဲ့တသောဟုတ်เนี่ยตะไถตะตองบาซันน้องเอไอ้เหล่าจีบีอ่ะโอ้เสียเองตะไถตะตองว่าซันซ่าผิดตาลิดิแท้ซี้จีได้ป่อซ้ําหมู่นี่ไปဆိုတော့ချင်းตะไถกว่าเหล่าရှိရဲ့เนาะပြင်ထွက်ပြီးဆန်ซี้လေးပါလေးလေ့လာဟုတ်อีอ่ะဟို5000 6000တန်လောက်လေးကြောင်းစားလို့မရဘူးဒါတော့เสียချင်းมาမလို့ตะไถตะตองเนี่ยซ่าล่ะကျွန်တော်အိမ်မှာတော့ป่อซ้ําหมู่ပဲซ่าล่ะအယောဒီမှာဟိုအဲ့လားဆိုရင်ဟိုဆန်ဘိုးเนี่ยဆောင်းလာကနဲ့ပေးလိုက်ရိုက်ပေါ့မြောက်လေးဆရာရဲ့စံမွေးရဲ့အဆောင်လားကဲခင်းမှုကြံသေးရဲ့လေခင်းမှုကြံတယ်ဤဟုတ်တယ်နော်ခင်းမပါပဲစားမရခင်းမှုပါကြတော့အပြင်မှာစားရင်တပွဲကိုတယောက်ကို5000လောက်ရှိတာဆိုတော့အော်ထမင်းမှုဖယ်လိုက်မှာတယောက်ကို4000ဆိုတော့4320 3000ဆိုတော့12000 1000ပဲကြတယ်1000ဆိုတော့1000ဆိုတော့3000ရဲ့အဆောင်ကတသိန်းရဲ့ခင်းမှုကတသိန်းရဲ့ကြည့်ကြည့်ကြတော့မစင်5000နဲ့10005သိန်းနဲ့တောင်5သိန်းဆရာဆရာဟင်ဘာဖြစ်သွားလဲဆရာကျွန်တော်ဘာမှမပြောရသေးဘူးလေဆရာဘာဖြစ်သွားမှမသိဘူးဟိုဟွာလေဟိုဆောနာဆောနာဘာလောက်ဟို5သိန်းတောင်ကြတာ5သိန်းပဲပေးပါဆရာကျွန်တော်5သိန်းတောင်ပါဟုတ်ကဲ့ဟုတ်ဟို5သိန်းတောင်ပေးရမှာဟုတ်ကဲ့ဆရာငါတို့တစ်လလုံးလောက်တော့မှလीအဲ့ဒီ5သိန်းဘူးကျန်ရင်မှကျန်တာနင်က5သိန်းဆိုမများဘူးလားအေးမများပါဘူးဆရာကျွန်တော်တိကျတွေ့ပြထားရလေဟိုတာသူနဲ့တလူလို့ဟိုနင်ငါစီမှာပညာမသိင်တော့နဲ့နော်ငါပဲနင်စီမှာပညာသိင်တော့မဟုတ်လေက
ကျွန်တော်ဆရာရှင်မပညာသင်နေတာလေမဟုတ်ဘူးမတင်တော့နဲ့နင်းတောင်းနဲ့လာစားငါသေးကိုငါမပေးနိုင်လို့နော်ငါပဲနင်းစီမှာပညာသင်မယ်အဲ့တော့နင်းတောင်းနဲ့လာတာတဝက်ပဲငါ့ကိုပေးနင်းတောင်းနဲ့လာတာတဝက်ပဲငါ့ကိုပေးကျွန်တော်နောက်ထပ်အစ်စ်ဖွင့်ထားတဲ့ဇော်မျိုးဖန်နီဆိုတဲ့ပေးအစ်စ်ကလေးကိုလည်း like and follow လေးများလုပ်ပေးကြဖို့မေတ္တာရခံအပ်ပါတယ်ခင်ဗျာကျွန်တော်အစ်စ်တော်ဟာသားတွေကိုဒီပေးအစ်စ်ကလေးမှာပဲတင်မှာမလို့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာပေးလင့်ကိုတော့ comment မှာကျွန်တော်ချထားပေးပါမယ်ခင်ဗျာ